ချံပိနဲ့တောင်ပိုင်းပအို့ကိုပိုင်းအုတ်ချခွင့်ရဒေဒစီစံမျိုးမြောက်ဖက်တဲ့နေရာမှာပအို့ပီတုစစ် PNA စကောင်းစီပူပောင်တက်နဲ့ပိုးအမျိုးသားလွံ့မြောက်ရေးတက်မတော် PNL တွေတို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒီအကြောင်းအပြည့်စုံကိုတော့အမေရတင်ဆက်ပေးထားပါတယ်။ สีสายหมี่ยวหม یافت ตะเนียကိုစစ်တောင်းထိုးလာတဲ့ပို့ပီသူစပူပေါင်းအဖွဲ့ကို PNL ကစီချိုတိုက်ခိုက်ခဲ့ရမှာရှစ်ယောက်ထက်မနည်းတေဆုံခဲ့ပါတယ် PNL စစ်ပတ်ဆိုင်ရာပြောရေးဆိုခွင့်ရှိသူတယောက်ကမြေပြင်ကအခြေအနေနဲ့ပတ်သက်ပြီးတော့အခုလိုမျိုးပြောပါတယ်။ ఓ မျိုးသားလူမျိုးရေးတမလို့ PNL အဲလုံချုံကြီးတပ်ဖွဲ့တွေက OD တွေကလုံချုံကြီးတွေသူกินလက်တဲ့အချိန်မှာအဲဒီဆေးကောင်စီနဲ့အပေါင်းအပါတွေကစီဆိုင်หมี่ยวပိုင်းတနီယာမှာဒီဒရုန်းတွေလက်နေဂျီတွေစနိုက်ပါတွေနဲ့ ဟုတ်ပြီခတ်တယ်ဗျာနော်စသည်းခတ်တယ်ချောင်းပြောင်းခတ်တယ်ဗောအဲ့ဒါနဲ့ကျွန်တော်တို့ကဒီဟာကိုပြန်လဲခုခံရတဲ့ခုခံစစ်လောက်ရတယ် ပိုဘီဒုစေ PNA စစ်ကောင်စီပူပေါင်းတက်တဲ့ပိုအမျိုးသားလွတ်မြောက်ရေးတပ်မတော် PNL ရို့ဖေဗရူလာ17ရက်နေ့မနေ့ပိုင်းမှာထီထွေတိုက်ပွဲဖြစ်ပွားခဲ့တာပါထီထွေတိုက်ပွဲတဲ့ PNA နဲ့စစ်ကောင်စီပူပေါင်းတက်ပက6ရက်ဆက်မနေတေဆုံခဲ့ကြအောင်နေမြှင်းလင်းတဲ့အချိန်မှာတွေ့ရတဲ့အလောင်းတွေအများအတီးပြူနိုင်ခဲ့တာလို့ PNL မြေပြင်တပ်ဖွဲ့ဝင်တွေကပြောပါရယ်တိုက်ပွဲအပြီးမှာတော့တနက်နှက်လက်60စီနဲ့ကြီးစံတချို့ကို PNL ဘက်ကသိမ်းဆီရမိခဲ့ပြီးစစ်ကောင်စီနဲ့ P အဲ့တသားတွေထွက်ပြေးလွမြောက်သွားတာလည်းရှိတယ်လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားချိန်အတွင်စစ်ကောင်စီနဲ့ PNA တပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ရွာတွေကပြည်သူတို့ထ ቹ ထွက်ပြေးနေရပြီးအိမ်တို့ချိုလဲထိမှန်ပျက်စီးခဲ့ပါတယ် PNA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကအခုလိုပို့အိုးလူမျိုးအချင်းချင်းပြန်ပြီးတော့မတိုက်ချင်းဘူးလို့ပြောပါတယ် ကျွန်တော်တို့ကတော့ပိုးမျိုးသားချင်းချင်းပြန်တယ်တိုက်ခိုက်ဖို့မှာဒါလည်းမရှိတယ်လို့တိုက်လည်းမတိုက်ဘူးပေါ့နော်။နာမဲကိုကိုခုခံကာကွယ်ပိုင်ခွင်းတော်အပြီးရှိတယ်ပေါ့လေ။အာပြောချင်တာကဒီနိပောင်းမျာဆိုဟာကိုကိုကိုအနိုင်ကိုကိုကိုအနိုင်ကျင်းနေတဲ့အစ်အနာချင်းစနစ်အတွေ့အသက်ပေးပြီးတော့ဟိုတိုက်ခိုက်နေတဲ့ပြီးသူစ်ရေဘုံလေးကိုပြောချင်တာကကိုရဲ့လူရဲ့ကိုဒီသေးချပြစင်ဆာပြီးတော့လီလီလေးလေးစင်ဆာပြီးတော့ဒီ AD ကိုလူသူကိုလူမျိုးကိုပြန်တိုက်ခိုင်းနေရတဲ့ဘဝဘဝကလေးယူုံထွေးပြီးတော့မှဒီအမျိုးသားကြီးအမျိုးသားလူမျိုးကြီးလမ်းကြောင်းပေါ်ကိုအမျက်ဆုံးကိုပြောင်းလာဖုကလည်းဖြ िख ောပါလေ สีส่ายไตปวยสะติ่นใน2023นี้ก็นี่เฉิงที่ศักก์สีตะเยละเนจีเนี่ยเหลียงจางไตไขหมู่ฤาจางสีส่ายหมูอึดม่าบาตาเยอะส่อง5โลหลูไหนเอ็งอะลุงเหย90จอมีหลองปาจาเป็ดซีเก่บาเรดาเป็ดสีส่ายหมูเนก็ณีตองจีเน냥หวยหมูเนบักโซเป้ช่างลาได้ตัวฤิละอะหยา1000จอฉิลาณีบีไอ้ดิซิเป้ช่างฤิอึดวะอะกุญีฤิโลอัดณีฤิโซเป้ช่างฤิโกกุญีเป้ณีตัวฤิก็เปียวบาเร